တမဟာလေးစခန်းသိန်းတိုက်ပွဲ KAU ဒဝဲနေမြေလေမူလာတက်တန်း28နှစ်ရှိအကျန်းဖက်စစ်ကောင်စီဝေတူ၍အောင်တာဝဲရစခန်းကိုကရင်မျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်တို့တက်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပြီးစခန်းရှိအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်အားလုံးသေဆုံးသွားကြောင်းသိရသည်။ဘဒူစောအေနာကစခန်းသိမ်းပိုက်သွားနိုင်ပြီးစခန်းမှာရှိတဲ့တရ20မမတို့လက်နက်ကြီးလက်နက်ငယ်တွေအားလုံးသိမ်းဆည်းရမိတယ်။အသေးစိတ်တော့အတည်ပြုမရသေးဘူး။စခန်းထဲမှာတော့အကျန်းဖက်စစ်ကောင်စီအင်အား50ခန့်လောက်ရှိတယ်။အကုန်သေးတယ်။ဒီစခန်းကိုသွားပြီးစက်တိုက်တာက2လလောက်တော့ရှိပြီးဟုပြောသည်။ထိုတက်စခန်းသိမ်းပိုက်ပြီးနောက်တွင်အကျန်းဖက်စစ်ကောင်စီတပ်ဗတ်မှကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်အစည်းအုံတစ်ခုကိုလည်းအကျန်းဖက်စစ်ကောင်စီကတိုက်လေရင်နှင့်လာရောက်ဘုံကျဲတိုက်ခိုက်သည့်အတွက်သူနာပြုတ်တဦးနှင့်အမျိုးသမီးတဦးလည်းသေဆုံးသွားရကြောင်းပရိုဆောအေနာကဖြည့်ဆွတ်ပြောသည်တက်အင်အား50ခန့်ရှိအခိုင်အမာတည်ဆောက်ထားသောအဆိုပါအကျန်းဖက်စစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်နိုင်ရန်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်တော်လန်ရေးပူးပေါင်းတပ်ဗတ်မှအချိန်2လနီးပါးကြာအချိန်ယူကာတိုက်ခိုက်ရပြီးတပ်စခန်းထဲရှိအကျန်းဖက်စစ်ကောင်စီတပ်ဖွဲ့တယောက်မကြမ်းအားလုံးသေဆုံးခဲ့ကြောင်း KNU ပိတ်ထဝဲခရိုင်တွင်ရေးမှူးဘဒိုစောအေနာကပြောသည်စခန်းသိမ်းတိုက်ပွဲသည်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ရင်း9တပ်မဟာတပ်ရင်းနှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တော်လန်ရေးပူးပေါင်းတပ်တို့ကတက်ရောက်တိုက်ခိုက်သိမ်းယူခြင်းလည်းဖြစ်သည်ဝေတူ၏အောင်တာဝဲရတပ်စခန်းသည်တနင်္လာနေ့မြစ်ဘေးတွင်တည်ရှိပြီး1969ခုနှစ်ကဝင်ရောက်တပ်ဆွဲနေထိုင်ခဲ့ခြင်းဖြစ်ပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်စခန်းသိမ်းပိုက်ချိန်တွင်အကျန်းဖက်စစ်ကောင်စီခြေလင်းတက်ရင်ခလရနေရ85တက်အခြေချတက်ဆွဲနေထိုင်ကြောင်း KNU ကပြောသည်စခန်းသိမ်းမိမကြဘူးလေရင်နဲ့တစ်ခေါက်နှစ်ခေါက်လာပစ်သေးတယ်အဲ့ဒီကတရင်စေးယုံကိုလေရင်နဲ့ပုံသွားကျဲတယ်အဲ့ဒီမှာဆီယာမတအူးနဲ့နောက်ထပ်အမျိုးသမီးတအူးသေဆုံးတယ်အဲ့ဒီစေးယုံကဒီဝိတူရေးစခန်းနဲ့ဆက်လေနဲ့နှစ်နာရီလောက်သွားရသေးတယ်ဟုပရိုဆောအေနာကပြောသည်နတ်နတ်ကြီးကြောင့်မီးလောင်ပျက်စီးခဲ့ရသည့်မွန်ပြည်နယ်ကျိုမယောမြို့နယ်ဓမ္မတကြီးရွာဒေသခံတို့ချို့နေရပြန်ရန်အခက်အခဲရှိနေကြောင်းဒေသခံများထံမှသိရသည်ဒေသခံစစ်ပေးရှောင်များအနေဖြင့်ကိုယ့်ရဲ့ရွာကိုပြန်လာလိုတော့လဲနေစရာနေရာမရှိသည့်အခက်အခဲများနှင့်ရင်ဆိုင်နေရကြောင်းဒေသခံတဦးကပြောသည်လက်ရှိတွင်ဒေသခံတို့ချို့နေရသို့ပြန်လာကြတော့လဲအမျိုးသမီးကလေးငယ်များနှင့်တက်ကြီးရွယ်အိုအများစုမှပြန်မလာသေးဘဲအခြေအနေစောင့်ကြည့်နေကြောင်းဆက်ပြောသည်လက်ရှိတွင်ကော့ဘိန်အပါဝင်ကျေးရွာအတော်များနေရဲစွန့်ခွာစစ်ပေးဆောင်ဒေသခံပြည်သူတို့ပြန်လည်ဝင်ရောက်လာကြောင်းမွန်နယ်ကရင်အဆက်ကျိုင်းမြဝန်းကဒေသခံပြည်သူတို့နေရဲပြန်လာကြပေမဲ့စစ်လက်နက်ကျွင်းကျန်အနေနဲ့နေမီးလောင်ပျက်စီးမှုကြောင့်နေထိုင်ရေးအတွက်အခက်အခဲဖြစ်နေကြရပါတယ်ကျိုင်းမြဝန်းဒေသကကော့ဘိန်ပါဝင်ဓမ္မသာတန်ကလောင်နဲ့တရနာစတဲ့ကျေးရွာတွေမှာဧပြီလကုန်ပိုင်းကလေးကနှစ်ဖက်ပစ်ခတ်တံတွေတိတ်ဆိတ်သွားခဲ့ပြီးအကျန်းဖက်စစ်ကောင်စီဘက်ကပြန်လည်ထိန်းချုပ်နိုင်ခဲ့ပါတယ်ဒါပေမဲ့အဲ့ဒီကျေးရွာတွေအတွင်းမပေါက်ကွဲသေးတဲ့စစ်လက်နက်ကျွင်းကျန်ပစ္စည်းတွေကတော့ရွာအတွင်းရှိလူနေအိမ်ခြံဝင်းနဲ့ရွာအနီးအနားကလေကွင်းပြင်တွေမှာကျန်ရစ်ခဲ့တာရှိတယ်လို့ဒေသခံတွေကပြောပါတယ်ရွာနီးဝင်းကျင်ရှိလေကွင်းမှာကြန့်ရှိနေတဲ့စစ်လက်နက်ကျွင်းကျန်တွေကိုအကျန်းဖက်စစ်ကောင်စီတပ်ကလာရောက်မသိမ်းပေးတဲ့အတွက်ဒေသခံတွေလည်းမဆိုင်ရဲဘူးလို့ဆိုပါတယ်။ကျောင်းရှိမှရှိတယ်သူတို့ကိုခေါ်ပြီးသိမ်းပေးဖို့ပြောပေမဲ့သူတို့ဥစ္စာမဟုတ်သူမသိမ်းဘူးပြောတာအဲ့ဒါကြောင့်ကလေးတွေရေတွေပါတွေကစားဘောလုံးတွေကန်ပြီးကောက်ရတယ်မပေါက်ကွဲသေးတဲ့ဘုံဒီ၅လုံးလောက်ရှိတယ်အဲ့ဒီလိုရှိနေတော့တချို့ကလေရီမဆိုင်ရဲတော့ဘူးထိသွားရင်ပေါက်ကွဲမှာသူတို့စိုးရိမ်နေပြီးစပားတွေမဆိုင်တော့ဘူးလို့ပြောပါတယ်ဒါပေမဲ့အရက်သားနေအိမ်ခြံဝင်းတချို့မှာကြန့်ရှိနေတဲ့စစ်လက်နက်ကျွင်းကျန်ပစ္စည်းတွေကိုတော့လာရောက်ရှင်းလင်းပေးဖို့စစ်ကောင်စီဘက်ကိုအကြောင်းကြားရင်နေအိမ်တွေမီးလောင်ပျက်စီးဆုံးရှုံးခဲ့ရတဲ့ဓမ္မသာကျေးရွာမှာလည်းအရက်သားနေအိမ်တချို့မှာစစ်လက်နက်ကျွင်းကျန်ပစ္စည်းတွေကြန့်ရှိနေတဲ့အတွက်အန္တရာယ်ဖြစ်လာမှာကိုစိုးရိမ်နေကြရပြီးတဖက်မှာနေစရာအိမ်မရှိပဲနေရပြန်လာကြတဲ့ဒေသခံပြည်သူတွေဟာအဆင်ပြေသလိုနေထိုင်ကြရပြီးပြည်နယ်အကျန်းဖက်စစ်ကောင်စီဘက်ကဒေသခံတွေနေထိုင်ရေးအတွက်ညွှန်ကြားထားပေမဲ့အကောင့်ထည့်ဖို့မရှိသေးဘူးလို့အဲ့ဒီဒေသခံကပြောပါတယ်ပြည်သူအတန်း KNU ကကော့ပိုရိတ်မြဝရီစီရေး project တစ်ခုအတွက် KNU တာဝန်ရှိသူကိုယ်တိုင်လူထုကိုပန်ကြားပြီးအကူအညီတောင်းနေတာမြင်တော့အတော်နားလေရခက်တယ်တကယ်ဆိုရင်ကိုပိုင်စည်းဝါးရေးတွေအများပြားရှိသလိုကိုပိုင်ငွေရလမ်းကြောင်းကိုစီရှိပြီးသားဖြစ်တဲ့
အခုဆိုရင်ရှမ်းမြောက်မဟာမိတ်ပူးပေါင်းအဖွဲ့တွေကြည့်တရုတ်နယ်စပ်ဂိတ်ထိန်းချုပ်ပြီးပတ်စံရှာနိုင်နေပြီဖြစ်တယ်။မဟာမိတ်ပူးပေါင်းအဖွဲ့ဆိုလည်းတရုတ်နယ်စပ်တွေတင်းယူနေတယ်။ AA ဆိုလည်းဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနယ်စပ်မျိုးတွေတင်းယူထားပြီးကာလအတန်ကြာပိတ်ထားရတဲ့မီဇိုရန်ပလောဝနယ်စပ်ဂိတ်ကိုမီဇိုရန်တာဝန်ရှိသူတွေနဲ့သဘောတူညီချက်ယူပြီးပြန်ဖွင့်နိုင်ပြီဖြစ်တယ်။သိမကြခင်ဘင်္ဂလားဒေ့ရှ်တာဝန်ရှိသူတွေနဲ့ညှိနှိုင်းပြီးဘင်္ဂလားဒေ့ရှ်နယ်စပ်ဂိတ်တွေပြန်ဖွင့်နိုင်မယ်နယ်စပ်မျိုးတွေကိုဘာလို့နေလဲဆိုရင်အဲ့ဒါပဲလေအကျန်းဖက်စစ်ကောင်စီဝင်ငွေရလမ်းကြောင်းကိုဖျက်တောက်ပြီးကိုယ်တိုင်လည်းဝင်ငွေအများပြားရမယ်နေဆက်ကုံတွေရေးဂိတ်တွေထိန်းချုပ်နိုင်ဖို့ဖြစ်တယ်ဒါပြင်အကျန်းဖက်စစ်ကောင်စီပိတ်ဆို့မှုကြောင့်မိမိတို့ဒေတာအတွင်းမှာအထွေထွေပစ္စည်းရှားပါပြက်လက်မှုကိုလည်းကျော်လွှားနိုင်ဖို့ဖြစ်တဲ့နောက်တစ်ခုကတော့နေဆက်မျိုးတွေထိန်းချုပ်နိုင်ခြင်းအပြင်နေဆက်အိမ်ကြီးချင်းနိုင်ငံတွေနဲ့ဆက်ဆံရေးမှာပါဝါမြင့်တင်နိုင်မှာဖြစ်တဲ့ KNU အနေနဲ့ဆိုမြောက်ရီမြို့ဖျားသုံးစုမျိုးတွေကိုထိန်းချုပ်လိုက်နိုင်တာနဲ့နေချားဆောင်တက်ကရင်တစ္ဆာဖောက်အဖွဲ့စစ်တပ်ရနေတဲ့ဝင်ငွေတွေ KNU ကမလိုချင်ရင်တောင်ရနေမှာဖြစ်တဲ့စစ်ရေးနယ်မြေလည်းထိန်းချုပ်နိုင်မယ်နေဆက်ကုံသွဲမှအတိုင်းတာတစ်ခုထိဝင်ငွေရနိုင်မှာဖြစ်တဲ့ KAU ကသာမြောက်ရီဖျားသုံးစုတင်လိုက်မယ်ဆိုအကျန်းဖက်စစ်ကောင်စီမှဝင်ငွေရနေဆက်ဂိတ်ဆိုတာချီလေးကော့တောင်းတို့သာကျန်တော့မှာဖြစ်တဲ့အဲ့ဒီနေဆက်ဂိတ်တွေကပြည်တွင်းနဲ့ဝေးလို့ဝင်ငွေရနေတဲ့နေဆက်ဂိတ်တွေသာကျန်တော့မှာဖြစ်တဲ့ထိုင်းအစိုးရကဒီချိန်ထိတော်လန်ရေးကိုမျက်ကွပ်ပြုပြီးအကျန်းဖက်စစ်ကောင်စီဘက်ရင်းနေစေဖြစ်ရတာ KNU ရဲ့စစ်ရေးမပြတ်မသားဖြစ်မှုနဲ့အများကြီးသက်ဆိုင်တဲ့KNU သာထိုင်းနယ်စပ်မျိုးတွေကိုသာတိမ်းယူထိန်းချုပ်ထားနိုင်မယ်ဆိုရင်ထိုင်းဆိုရဟာ KNU နဲ့သာဆက်ဆံရတော့မှာဖြစ်ပြီးတော်လန်ရေးအတွက်အများကြီးအကျိုးသက်ရောက်စေမှာဖြစ်ပါတယ်လက်ရှိအကျန်းဖက်စစ်ကောင်စီ၏ရာထူးတိုးအပြောင်းရွှေ့စရင်တွင်ပါဝင်သူများမှစစ်ဦးစီးဗိုလ်မှူးကြီးကျော်ထိုက်ကံယူရန်တိုင်းစစ်ဌာနချုပ်မြိတ်ရာထူးမှတမတော်ဗိုလ်ရွေးအဖွဲ့ចောင်းအုပ်ကြီးချောင်းမကြီးနေပြည်တော်အဖြစ်၎င်းစစ်ဦးစီးဗိုလ်မှူးကြီးကျော်စိုးမိုးတောင်ပိုင်းတိုင်းစစ်ဌာနချုပ်တောင်ငူရာထူးမှနေပြည်တော်တိုင်းစစ်ဌာနချုပ်တိုင်းစစ်ဦးစီးချုပ်နေပြည်တော်အဖြစ်၎င်းဗိုလ်မှူးကြီးကျော်မျိုးအောင်နိုင်ငံတော်ကာကွယ်ရေးတပ်ကတော်နီးပြရာထူးမှနိုင်ငံတော်ကာကွယ်ရေးတပ်ကတော်ဒုတိယចောင်းအုပ်ကြီးနေပြည်တော်အဖြစ်၎င်းဗိုလ်မှူးကြီးစောထိုက်စစ်ဦးစီးတက္ကသိုလ်နီးပြရာထူးမှနီးပြမှုချုပ်ဖြစ်၎င်းဗိုလ်မှူးချုပ်ကျော်မြောင်ဝင်းစစ်ဦးစီးတက္ကသိုလ်ဒုချောင်းအုပ်ကြီးတမတော်လေးကျင့်ရေးအရာရှိချုပ်ယုံလက်ထောက်လေးကျင့်ရေးအရာရှိချုပ်နေပြည်တော်အဖြစ်၎င်းရာထူးများအတီးတီးတိုးမြင့်ပေးလိုက်ကြောင်းသိရှိရသည်အကျန်းဖက်စစ်ကောင်းဆောင်မင်းအောင်လိုင်းကဗိုလ်မှူးချုပ်တဦးနှင့်ဗိုလ်မှူးကြီးလေးဦးကိုရာထူးတို့နေရာအပြောင်း၍ပြုလုပ်ပြီးလူယုံငွေမှုများဆက်လက်လုံဆောင်နေကြောင်းတက်တွင်းသတင်းအရင်းမြစ်များကိုပို့ကား၍အာနာဖီဆန်ရေးလှုပ်ရှားမှုဗိုလ်ကြီးစင်ရောကပြောသည်အကျန်းဖက်စစ်တပ်အတွင်အပြောင်းရွှေ့များထပ်မံလှုပ်ဆောင်နေပြီးမင်းအောင်လိုင်းမှအပတ်စဉ်အငယ်မျိုးဆက်တစ်အငယ်များအစားထိုးကလူယုံငွေးမှုများဆက်လက်လှုပ်ဆောင်နေကြောင်းအာနာဖီဆန်ရေးလှုပ်ရှားမှုဗိုလ်ကြီးစင်ရောကရှင်းပြသည်ဇွန်လ14ရက်နေ့အကျန်းဖက်စစ်ကောင်စီ၏တက်တွင်အပြောင်းရွှေ့စရင်ထပ်မံထွက်ရှိလာခြင်းဖြစ်ပြီးလက်ရှိအပြောင်းရွှေ့တွင်နေပြည်တော်အနီးတစ်ဝိုက်မှဗိုလ်မှူးကြီးများကိုပြန်လည်ခေါ်သည့်အနေအထားမျိုးဖြစ်ကြောင်းထွက်ရှိလာသည့်လူပြောင်းရွှေ့စရင်အရမင်းအောင်နိုင်တွင်လူယုံနေနေပြီဟုသုံးသပ်၍အာနာဖီဆန်ရေးလှုပ်ရှားမှုဗိုလ်ကြီးစင်ရောထံမှသိရှိရသည်ထူးခြားနေတာကနေပြည်တော်နားတော်ဝိုက်ကိုပဲဗိုလ်မှူးကြီးတွေကိုပြန်ခေါ်တဲ့အနေအထားမျိုးចောင်းကလူတွေကိုပဲနေပြည်တော်နားကိုဆွဲကတ်တယ်အဲ့ဒီတော့သူ့နားမှာလူယုံတွေထပ်ပြီးတော့ငွေတယ်ဆိုတဲ့သဘောမျိုးပြောလို့ရတယ်နောက်တစ်ခုကသူ့ဘေးနားမှာယုံကြည်ရတဲ့အစုဖွဲ့နေနေပြီးဒါကြောင့်တယောက်ပြီးတယောက်တလျှောက်စစ်ရုံထဲမှာပဲဒါနဲ့ဆိုရင်၃ချိန်မကဘူးစစ်ရုံတွင်းမှာတယ်ဟိုယုံပြောင်းဒီယုံပြောင်းနေတာတွေပြောင်းနေတဲ့သဘောဆိုတော့သူ့ဘေးနားမှာယုံကြည်ရတဲ့လူအစုအဖွဲ့အငယ်တွေအပတ်စဉ်အငယ်တွေမျိုးဆက်တစ်အငယ်တွေနဲ့အစားထိုးနေတယ်လို့ပြောလို့ရပါတယ်ဟုအာနာဖီဆန်ရေးလှုပ်ရှားမှုဗိုလ်ကြီးစင်ရောကပြောဆိုသည်ယခုလက်ရှိကရင်ပြည်နယ်ကော့ကရိတ်မြို့နယ်အတွင်မွန်တိုင်းရင်သားများနေထိုင်သည့်ကျေးရွာများဘက်တွင်ဇာသပြင်ကျေးရွာအခြေဆိုင်အကျန်းဖက်စစ်ကောင်စီအမှတ်8စစ်တပ်ရင်းကစစ်ကြောင်းထိုးတက်ဆွဲနေရာယူထားပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်များစစ်ရေးလှုပ်ရှားသည့်နေရာများဘက်သို့လက်နက်ကြီးပစ်ထုတ်မှုလေရင်ကင်းထောက်ပြန်တမ်းမှုများဆက်လက်လှုပ်ဆောင်နေကြောင်းဒေသခံများပြောစကားအရသိရှိရသည်ကော့ကရိတ်မြို့နယ်ရှိကော့ဘိန်
ก็บอกเจเน่ด้วยเจียวมีอาเบด้วยผู้บังตะสวยในทางจ้าดีมุนยินเจียเตพวยเน่อาจารย์พัศเสกองศิษย์เจ้ามีอาดีเดต้าแค่เน่ด้วยสิช่วยงูพิสิอปาวินสังเกตการมีอาอยู่สองยังช่างมุมยาลูกสองเลี้ยสิจังเดต้าแค่เดียนยินมีอากาศเปลี่ยดีชัวรีกาสังเกตุเตทุกตาอาจีเบตยาชีเดเน่สังเกตจีรีบาเดราบีโรกันนี่จงรู้บกูเตลาบีลายังซาจ้าเต้าจ้าลงในจ้าเร่อังเชียพวยรีกา ขยะตันเล็บที่เกี่ยวกับบีต้องมาสินแต่การีบาไม่ก็เกี่ยวกับนิรามิวสิลาเร่ปีตุกาเวียเตอพวยรีนามาได้ดีละจันพัสดันเนอองเชนพวยรีลูกเชนดลูยวาดารีโกดูข้าปีนิราบอกหูพยากรเจียวกะเสฉวนในทางยาดูยวาดาตัวกาเลียดีสูบากอบเป็นเจเนดีตาอัตวินจันพัสกังสีเจเนปูวังบีที่ตาเขมยาบอพินิหูพิโสเนดีเกษานเนปตะยุ มุ่งเน้นเชื่อใจตัวเองจะพูดมีอาเทนสุดท้ายไม่มีเนื้อตัวจะส่งเรียสุดท้ายจะต้องเปลี่ยนจากมุมมีอาชีพดีไปช่างใจในทางนี้ดูก็เป็นเจียวดาตัวก้าคู่ก็เป็นนี่คืออาตันเล็บที่มุ่งเน้นจะยึดพูดอังเชนรู้พูดจันพัสกังสีสุดท้ายในบางวีเอ็นวีเดินเดชาร์เร่ช่วยงูยูเร่ฟงงูยูเร่สังเกตุส่วนใหญ่การีโคลาบีกงเต็นเดดวาร์เร่เมื่อการีโกเล่อาจจะมาพูดอะไรสิเร่แต่ขยันมาโมมาพูดจาบู ผู้เปลี่ยนดีปีเกิดดีมาสละเนี่ยมีลาโรดเรนอาจารย์พัศเสกองศิกาจีเยลีผู้บังยุ่ยเจียวมีอาเป้และในจีพิฆาตได้ไขมูจังแต่ยานาธรรมดาเจียวมีอามีหลังเปียสีบีนาก็เป็นก็เป้าพยากรเจียวมีอาดูอาจารย์พัศเสกองศิษย์เจ้ามีอามุ่งเน้นเจียดเพื่อเวชชัวแล้วเปียขอสังกาผู้บังแต่สวยเสียมุ่งมีอาเยนีเอทีสละลูกสองในจีพิจังที่ตาขันเจียวดากาเปลี่ยนดี